ရှမ်းပြည်နယ်လာရှုမြို့နယ်နောင်မွန်ကျေးရွာအုပ်စုနာယာမကျေးရွာမှာရှိတဲ့တရုတ်ရိုးရွာသုံးစက်ကူစက်ရုံတွေကစွန့်ထုတ်လိုက်တဲ့ရေစိုးတွေကြောင့်စက်ရုံဝင်းကျင်ကျေးရွာတွေကလယ်သမားတွေနဲ့ဒေသခံတွေဟာတောက်သုံးရည်နဲ့စိုက်ပျိုးရည်အတွက်အခက်အခဲဖြစ်နေကြရပါတယ်။ RFA သတင်းနောက်မခင်ပြေဆောင်ကတင်ပြထားပါတယ်ရှင်။လာရှုမြို့နယ်နောင်မွန်ကျေးရွာအုပ်စုနာယာမကျေးရွာမှာတရုတ်ရိုးရွာသုံးစက်ကူစက်ရုံ၅ရုံကျော်ရှိနေတာဖြစ်ပါတယ်။အရင်တုန်းကတပိုင်တနိုင်ဆက်မှုလုပ်ငန်းအဖြစ်လုပ်ကင်ခဲ့ရာကနေအခုအခါမှာတော့ကြောင်မီးသွေးသုံးဘိုင်းလာဆက်ကြီးတွေနဲ့လုပ်ကင်လာကြတာဖြစ်ပါတယ်။တရုတ်ရိုးရာသုံးဆက်ကူထုတ်လုပ်ဖို့ဆိုရမှာဒေသထွက်ဝါတွေကိုထုံးရည်နဲ့သုံးလတာအပုတ်ခံပြီးရလာတဲ့ဝါဘက်တွေကိုပြန်ကြိတ်ကဆက်ကူအဖြစ်ထုတ်လုပ်တာဖြစ်ပါတယ်။ဝါရီကိုအပုတ်ခံထားတဲ့ရေတွေနဲ့ဆက်ကူလုတ်တဲ့အခါမှာထွက်လာတဲ့ကော့စတက်ပါတဲ့ရေတွေကိုစနစ်တကျဆွန့်ပစ်မှုမရှိတာကြောင့်အဲ့ဒီရေတွေကိုအသုံးပြုနေရတဲ့လယ်သမားတွေနဲ့ဒေသခံတွေအခက်အခဲဖြစ်နေကြတာပါသူများဟိုလေကော့ပိုင်စီနေပါလဲကျွန်တော်စီမှာခဏခဏတိုင်ပြောတာဘောနော်ဟိုဆက်ကူဆက်မှာတို့တို့ဆက်ကူဆက်မှာ၄၅ဦးနဲ့လုတ်တဲ့ရေတွေအပုတ်ရေတွေပါနဲ့မကောင်းတဲ့ရေကော့စစ်တွေပါတုံးတဲ့ဟာတွေနဲ့ဟိုကသူတို့စွန့်ပစ်တဲ့ရေဟိုလေကွက်ထဲမှာလောက်ဝင်နေစပါးတွေပါစိတ်ပြိုးလို့မရပါတော့ဆက်ယုံကစွန့်ပစ်တဲ့ရေတွေမှာဆက်ကူအဖက်တွေပါနေတာကြောင့်ရေစီးရတစ်ချောက်ကျေးရွာတွေမှာအနက်အသက်ဆိုးတွေခံစားနေရတယ်လို့သီးနှံတွေစိုက်ပြိုးတဲ့အခါမှာလဲထုံးနှက်ပါတဲ့ရေတွေကြောင့်အပင်တွေတေကျေပျက်စီးရတယ်လို့ဒေသခံတောင်သူတွေကပြောပါတယ်အဲ့ဒီရေဆိုနောက်တဲ့ရေညာညာပဲဖွင့်လာတယ်နေလည်းမဖွင့်လို့ဆိုညာညာခေါ်ပြီးတော့ဖွင့်လာပေးတယ်ကျမကျွေးဆိုအဲ့ရေသွင်းရေနဲ့ခါပေးလဲခါကျွေးလဲတဲ့အဲ့ဒါရေတော့လို့မရဘူးအဲ့ဒါရေတော့ပြမဆိုသူကခေါ်စာကောက်ရောပါညာနဲ့သူမစချင်တော့ဘူးဖျားသူလိုပဲအဲ့လိုပဲနေထားတယ်ကျွေးနဲ့အဲ့လိုဖြစ်တယ်ဒီဆက်ကူဆက်ရေကဒီလေကွက်နဲ့တောက်လျှောက်ရှင်းသွားဆိုတော့ဒီမြောင်းနဲ့တွားဆိုတော့လေးငါးရွာလောက်ထိခိုက်နေတင်းနန်ဆိုင်ဆိုတော့လုံးဝမရတော့စားတော့လဲမရတော့အခုချိုးလဲမကောင်းအကုန်နာနေဒီနိုင်ဆိုင်လဲဆိုက်တဲ့ချိန်ကျတော့ဖြစ်တာပေါ့နော်အဲထွက်လာဆိုတော့ဒီရေနဲ့ပြန်ဝင်ဆိုတော့လုံးဝမဖြစ်တော့မရှင်တော့ပေါ့ဆက်ယုံပန်းရှင်ကတော့ရေစိုးဆွန့်ပြစ်နိုင်ဖို့နင်းပညာနဲ့ပတ်သက်ပြီးလေ့လာနေသလိုရေစီးနဲ့အတူဆက်ကူဖက်အမုံတွေမပါနိုင်အောင်ရေစစ်ကန်တစ်ခုပြုတ်လုပေးထားတယ်လို့ပြောပါတယ်အော်အခုကျွန်တော်တို့ကြိုက်တဲ့ဒီတားမှာကန်ချင်းပါကျွန်တော်တို့အနယ်တွေပါတယ်ထိုင်မြင်မှကျွန်တော်ဒီတားမှာဟောပေါ့ဆုံးပြလိုက်တာကိုဒီဝါဆင်လို့ချင်းကြရေကနည်းနည်းဟောပို့လာတာလေနော်အဲပို့လာလို့ချင်းကြတဲ့သူကပို့လာချင်းကြအဲကတော့ဒီတားအမြင်ကြရင်တော့ဆိုးတာဒါပေမဲ့ခါတန်းကျွန်တော်ဒီနောက်အောင်နာမှဒီနှစ်ခွက်ရှိတယ်လေအရင်ကတော့ဒီနားမှသွားလို့ချင်းကြအဲဟာတော့စပါတော့တော်တော်ကောင်းကြတာပဲသူတို့ကြိုက်တယ်အခုကလေကျွန်တော်တို့အခုကြိုက်တဲ့ဒီနားမှကျသူတို့ပြောတာကအမုံတွေပါတယ်ဆင်းကကျွန်တော်ဒီကန်တာချင်းနာမှကျအနယ်တော့ကျွန်တော်ထိုင်ပြလိုက်တာဆရာခုနကကျွန်တော်ပြောတော်တော်အနယ်တွေထိုင်ပြလို့ချင်းကြကျွန်တော်တို့ကြိုက်ရင်အခုတော့ရေတော့မြောင်းမှတော့ချီလို့ရပါတယ်အခုတော့အခုတော့ကျွန်တော်ဆောင်တော့လာကြတဲ့ရေတော့တော့တန်တာပဲဆရာဆက်ယုံကစွန့်ထုတ်လိုက်တဲ့ရေစိုးတွေဟာနိုင်ရမကျေးရွာရဲ့လေယာမြေရေသွဲမြောင်းကနေတဆင်လေယာမြေတွေထဲကိုစီးဝင်ပြီးဆက်ယုံအောက်ပိုင်းမှာရှိတဲ့နောင်မွန်နောင်လန်းနောင်ကွဲစတဲ့ကျေးရွာတွေအထိစီးဆင်းလာကြောင်းဒေသခံတွေအနေနဲ့ရေကနေတဆင်ဘေးထွက်ဆိုးကျိုးတွေဖြစ်မှာကိုစိုးရိမ်နေကြပါတယ်ရှင်